မင်္ဂလာပါကျမနေရီပါ DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးအချိန်ထိရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးမှာပါ။အနောက်မြောက်တိုင်းစစ်ဌာနချုပ်နာမခဒုတိယတိုင်ဟူဘုံဘူးချုပ်မျိုးချုပ်လှိုင်ရဲ့ပွေးရရှိတဲ့ရင်မောင်းတို့ဟာဟာခါအခြေဆိုင်စစ်ကောင်စီတပ်ကနေထွက်ပြေးလာတယ်လို့ချင်းလူအခွင့်အရေးအဖွဲ့ CHRO ကအော်တိုဝါလာ9ရက်နေ့မှာထုတ်ပြန်ပါတယ်။အနောက်မြောက်တိုင်းစစ်ဌာနချုပ်နာမခမှာတိုင်းဟူဘုံဘူးချုပ်ဖြိုတန့်ကိုနေအိမ်အခြေချုပ်ချထားတယ်လို့ကြားသိရတယ်လို့စစ်ကြောရေးမှာတည်ဆုံသွားတဲ့အချိန်သတင်းတွေလည်းထွက်ပေါ်နေတာပါ။နာမခတိုင်းဟူအပြောင်းလဲလှုပ်ထားတယ်လို့စစ်စင်ရေးအထူးအဖွဲ့မှနှစ်ယောက်ဖြစ်တဲ့ဒုတိယဘိုလ်ချုပ်ကြီးတေဇာကျော်နဲ့ဒုတိယဘိုလ်ချုပ်ကြီးတန်းလှိုင်တို့ကကွက်ခဲနေတယ်လို့လည်းသိရပါတယ်။ဒါအပြင်စကိုင်းချင်းမကွေးရောသေးတာတွေကိုအေရီစစ်စင်ရေးအမည်နဲ့ထိုးစစ်ဆင်ဖို့စစ်ကောင်စီကပြင်ဆင်နေတယ်လို့လည်းသတင်းတွေပြန့်နှံ့နေပါတယ်။အခုထွက်ပြေးလာသူတွေအဆိုအရနာမခထဲမှာစစ်ကောင်စီတပ်သားတွေရဲ့ဇနီးတွေမိသားစုဝင်တွေကိုလက်နက်တွေတပ်ဆင်ပေးထားပြီးတက်တွင်းရှိအရာရှိအရာခံအချက်စစ်တီတွေကြောင့်အမိန့်အနာခံတာတွေစိတ်တက်ပိုင်းဆိုင်ရာနဲ့အချင်းချင်းယုံကြည်မှုတွေကျဆင်းနေကြတယ်လို့လည်းချင်းလူခွေရေးအဖွဲ့ကလူမှုကွန်ရက်အစာမျက်နှာမှာရေးသားထားပါတယ်။မြို့ပြင်းရဲ့ရေးလူနယ်တွေမြို့ပေါ်အပါအဝင် KNU KNLA ထိန်းချုပ်နေပြီဘက်ကိုညဘက်မှာပုံမှန်သွားနေကြမှာမဟုတ်တဲ့လေရင်ပြန်တဲ့မင်းညားကကြားနေရတယ်လို့ဒေသခံတွေကပြောပါတယ်။ရေးမြို့ PDF တွေခေါအောင်နိုင်ခြင်းရှိတဲ့နေရာနဲ့KNU ထိန်းချုပ်နေပြီဘက်ကိုစစ်ကောင်စီတပ်တွေစေလှောက်ရှားသွားလာနေတာရှိနေလို့အခုလိုညဘက်ပိုင်းပြန်တန်းတဲ့လေရင်ဟာစစ်လေရင်ဖြစ်နိုင်တယ်လို့ဒေသခံတွေကခံမှန်ပြီးစိုးရိမ်နေတယ်လို့ပြောပါတယ်။ရေးမြို့နယ်အတွင်းစစ်ကောင်စီတပ်နဲ့ရေး PDF KNU တို့နဲ့ဒီကနေ့အထိထိတ်တိုက်ပစ်ခတ်မှုတွေမရှိသေးပေမဲ့ရေး PDF ကရေးစခန်းနဲ့စစ်ချက်ပိုင်းမိုင်းဒဲတာဝါတွေအပြင်စစ်ကောင်စီရဲ့သတင်းမင်းနေတွေကိုမကြာခဏဘုံးဖွဲတိုက်ခိုက်ခဲ့ပါတယ်။စီတီမှနေတဲ့စကိုင်းတိုင်းထီချိုင်းမြို့နယ်အတွင်းကုန်တယ်ရင်နဲ့ခရီးသည်ရင်တွေအသားအလာရပ်ထားပေးကြဖို့ထီချိုင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ကပြည်သူတွေကိုသတိပေးထားပါတယ်။ထီချိုင်းမြို့နယ်အတွင်းစစ်ကောင်စီတပ်တွေကကုန်တင်ကားတွေနဲ့ခရီးသည်တွေကားတွေကိုအသုံးပြုပြီးသွားလာလှုပ်ရှားနေတဲ့အတွက်အခုလိုသတိပေးလိုက်ကြလို့ဆိုပါတယ်။ထီချိုင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ကစစ်ကောင်စီတပ်တွေကိုစတင်တိုက်ခိုက်တော့မှဖြစ်လို့ပြည်သူတွေအနေနဲ့အောက်တိုဘာ9ရက်ကနေ15ရက်အတွင်းတပတ်အကြာအသွာလာရပ်နာပေးထားကြဖို့သတိပေးထားတာပါ။အောက်တိုဘာလ9ရက်ကထီချိုင်းမြို့နယ်တုံလုံးဘက်ကတက်လာတဲ့စစ်ကောင်စီက10စီးကိုတပိတ်ချင်းမြို့နယ်ထဲမှာတပိတ်ချင်း PDF နဲ့ထီချိုင်း PDF တို့ပူးပေါင်းမိုင်းဆွဲတိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်ဖွဲ့ဝင်30ချက်မင်းဒဏ်ရာရရှိခဲ့ပြီးစစ်ကားတစ်စီးမီးလောင်ခဲ့ပါတယ်။စကိုင်းတိုင်းမြောင်မြို့နယ်ကြီးပုတ်ကျေးရွာအနီးကလမ်းမပေါ်မှာလဲအော်တိုဘားက9ရက်နေ့မနေ့9နိုင်ခွဲဝင်းကျင်ကစစ်ကောင်စီတပ်ကစစ်ကားနှစ်စီးမိုင်းခွဲတိုက်ခိုက်ခံလိုက်ရပါတယ်။စစ်ကားနှစ်စီးဟာစစ်အင်အားအပြည့်တင်ဆောင်လာပြီးချောင်းမြို့နယ်ဘက်ကနေမြောင်မြို့နယ်ကိုလာကြတာဖြစ်တယ်လို့ဒေသခံတွေစီကသိရပါတယ်။ဒီတိုက်ခိုက်မှုကိုဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပူးပေါင်းတိုက်ခိုက်တာလို့တပ်ပေါင်းစုတွေကတာဝန်ရှိသူတယောက်က DPP ကိုပြောပါတယ်။တရက်ချင်းအောက်တိုဘာလ9ရက်နေ့ညနေ4နာရီဝန်းကျင်ကလည်းမုံရွာမြို့ကထွက်လာတဲ့စစ်ကောင်စီရိတ်ခါတင်ရင်နှန်းကိုပခုတ်ကူရေစကြိုကားလမ်းမကြီးပေါ်မှာရေစကြို PDF အဖွဲ့ကတိုက်ခိုက်ခဲ့တာဖြစ်ပြီးထိခိုက်ဒဏ်ရာရရှိသူမရှိခဲ့ဘူးလို့ရေစကြို PDF အဖွဲ့ကသိရပါတယ်ရှင်။စကားနိုင်တစင်မျိုးနဲ့တောင်ကြီးကျေးရွာကိုအောက်တိုဘာလ9ရက်နေ့မနေ့ပိုင်းကစလို့စစ်ကောင်စီတပ်ကဝင်ရောက်မှွေနောက်ပြီးနေငါးလုံးကိုဖျက်ဆီးသွားကလူငယ်9ယောက်ကိုလည်းဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။အသက်မပြည့်သေးတဲ့မိန်းကလေးတစ်ယောက်အပါအဝင်လူငယ်လူလက်ပိုင်း9ယောက်ကိုမတရားဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောတာပါ။ဖမ်းဆီးခံရသူ9ယောက်မှာအမျိုးသား6ယောက်နဲ့အမျိုးသမီး1ယောက်ဖြစ်ပြီးအသက်မပြည့်သေးသူမိန်းကလေးငယ်ဟာသူ့ဖခင်ကိုမတွေ့လို့ဖမ်းဆီးခံရတာလို့ဒေသခံတွေကဆိုပါတယ်။စစ်ကောင်စီတပ်ဟာတောင်ကြီးကျွော်ကိုတနေ့ကုန်မှွေနောက်ဖမ်းဆီးပြီးညနေ4နာရီခွဲလောက်မှာ30စခန်းကိုပြန်သွားတယ်လို့သိရပါတယ်။30မြို့နယ်အတွင်းမှာနေဝင်ရောက်ဖျက်ဆီးခံရတဲ့ရွာပေါင်း3ရွာရှိပြီဖြစ်ပြီးကပောင်းကြကြီကုန်းတဲ့တောင်ကြီးကိုဖြစ်တယ်လို့လည်းသိရပါတယ်ရှင်။မကွေးတိုင်းရေစကြိုမြို့နယ်မုံရွာကနေပခုတ်ကူကိုထွက်လာတဲ့စစ်ကောင်စီရဲ့ရိတ်ခါတင်3စီးတွဲရင်နဲ့ဟာမနေ့ညနေ4နာရီဝန်းကျင်ကဘုံခွဲတက်ခိုက်ခံရတယ်လို့သိရပါတယ်။စစ်ကား3စီးမိုင်းခွဲခံရပြီးမောင်းပြေးစေပဝင်းကျင်ကဂျေးရွာတွေကိုရန်တမ်းပစ်ခတ်တာတွေကြောင့်အိမ်တွေမှာကြီးစံတွေထိမှန်ခဲ့ပြီးပြည်သူထိမှန်တာတော့မကြားရသေးဘူးလို့ဒေသခံတယောက်က DPP ကိုပြောပါတယ်
Mansue Tai Kai Hugo, is a Jupidu Kawai Japwe. Why is a PDF got so mine don't know the song get up should be the long of Bokwe great address, Sika, the Sita, just see dog baby. No, no, acquaintant the low Tai Kai Domelo. Why is a PDF away at Dawin Shidu Diaba Biovare? Jesus to Muniha, Yakwa Jia, Osuka, Otto Emu, Alam Niba, no Tatari, Munele Chibare. Mawira saw Muni, Dima, Ottawa, Puyani Manabanga, Pidu Kagoye, Jafarine, Sikonsi, Tadu, Taipue, Chipagavi, Sikonsi, Baga, Nau Termine, Jasomi, Say Utermine, Dea Ashigero, Saw PDF, Gatobian Tavare, Saw PDF, Baga, Satin, Taika Kera Chippi, Saw PDF, Baga, Ujasongega. ไตปวยผิดฉิ่งเลนายแค่จำเองเกเรโลเลสัวเรมะกวยไรด้วยเนียอันน่ะเฉยไม่อยู่ไตปวยฤทธิ์ผิดปอลานันเดโลสึกองสีบกะสึกจ้องฤทธิ์โทลากะมะจาคณะผัดตันตวลานีราจ้องปิดูฤเนเนเลมะโลอะเปคยีมะถั่วจาโบเดตากันปิดูกะกวยฤทธิ์จะผ่วยฤกะตริเปทุบเปลี่ยนทาวาเรชิอะน้อมเหมี่ยวกันสิเดตามาสิเปช่องตูเลดองจอชิเนวีสาวินีคักแคจုံเนียเรโลเดตากันနိုင်ငံเอตมะเดียวกะเปียวว่า October Kunyane Minabaima, Second Siga, Makuitan Kango, and San Duci Yaga Pidu, Lizer Jo Panzibi, Luda Dian Pieto Bunilaba, Makuitan Kango, and Second Sita Kala and Azagani, Sika and Azajo Pawane Yenaha, Chimbine Haka Kalilango Uti Nila Pibare. Pidu Lidajo, Second Siga, Luda Dian Piet, don't be near to Atlanta Shama, Pauque Takai Pupins in the Red Dagan PDF to Hataka season ago, yes, I'm tired and Lusu Bari. Thank you, Dari. Don't you go Pantia Shi? Now, Pinjaro, the Yonema, the Lulu, and you go Pantia Shi, the Dagan, do you have a Pansi? Hello, Jay, the Lago Pansi, Luda, I look for the Shi. I read the Dagan to give him to. ဝါပိဒတ်ဒီရဲ့ဖွဲ့ရလဲလမ်းမှာဖောက်ခွဲရှင်နေပါလေဟိုလက်လွတ်လဲရရှိရဲ့စကိုင်းတိုင်းပလဲမြို့နယ်ပတ်ဝန်းကျင်ဒေသတွေမှာစစ်ပေးဆောင်ပြည်သူ1000ကျော်ရှိနေပြီမကွေးတိုင်းထက်မှာတော့စစ်ပေးဆောင်9000ကျော်ရှိနေပါတယ်ချင်းပြည်နယ်မှာလဲစစ်ပေးဆောင်2000ကျော်ရှိနေပြီစကိုင်းမကွေးချင်းပြည်နယ်နယ်ဆက်အနောက်မြောက်တိုင်းစစ်ဒေသမှာစစ်ပေးဆောင်ပြည်သူစုစုပေါင်း4000ကျော်ရှိနေတယ
ပြီး စာဝတ်နေရေး ခက်ခဲနေပါတယ်။ ဖုန်ကြီးကျောင်းတွေနဲ့ ရပ်ဘက်ဖွဲ့တွေက အလှူခံပြီးကူညီပေမဲ့ တလားတာရိတ်ခါလောက်ပဲ စုဆောင်းနိုင်တဲ့အတွက် ရေရှည်မှာ ခက်ခဲကြုံနိုင်တယ်လို့ ဆိုပါတယ်။ ဒီတိုင်းဒါဟိုတရက်ဆိုလို့မျိုးပြားဟိတာဟိုအခွဲကြီးနေတော့ခွန်ကြီးကျောင်းနိုင်ငံတွေမျိုးတချို့ဟိုဘူညီလုပ်လက်ရှိတဲ့အခွဲကြီးတွေကအားတော့အဲသူတို့နေဆက်ရာနေဆက်ရာအပေါင်းအသင်းမိတ်ဆွေတွေကလည်းအလူခံရတာလည်းငွေကြေးလေးနဲ့ရိတ်ခါလေးတွေတို့တောင်းထားတာရှိမယ်အဲ့ရနေပြီးတော့သူတို့ဟိုကြေးပါရီကိုခွင့်ပေးကြအောင်ဟိုအခွဲကြီးကိုခွဲရမ်းပြီးတော့ကိုကိုဟာနဲ့ပိုပဲဟိုထောက်ပံ့
တော့ခံနိုင်မယ်ဆိုရင်တော့မှတလားကတော့ပဲတောင်းခံနိုင်မယ်အထားရှိတယ်။အဲ့ဒါကြောင့်လည်းတော့အဲ့တော့သဝေနေရမတန်ကြက်တဲလာပြီးတော့အဲဒီဘေဒုက္ခပုံရင်ဆိုင်လာနိုင်တဲ့အခြေအနေရှိတယ်။စစ်ကောင်စီကညပိုင်းတွေမှာ drone တွေမောင်းပြီး PDF တွေရဲ့တည်နေရာကိုရှာဖွေနေတာကြောင့် PDF တွေရောစစ်ပေးဆောင်ပြည်သူတွေပါလူစုလူဝေးနဲ့ပုံအောင်နေထိုင်မှုအခက်အခဲရှိနေတယ်လို့ပြည်သူတော်လှန်ရေးတပ်မတော် PRA ကောင်းဆောင်တယောက်ကပြောပါရယ်။စာနယ်ရေးခါရှာပါနေတဲ့အပြင်စောင်းရသည်ဝင်လာပြီးဖြစ်တဲ့အတွက်စစ်ပေးဆောင်တွေအတွက်အဝတ်ထည်နဲ့စောင်းတွေအရေးကြီးလိုအပ်နေပါရယ်။အကြီးတွေ heavy ရတော့ကျွန်တော်ဆောက်လို့ရှိမပြေဘူးခင်ဗျာ။ဘာလို့လဲဆိုတော့စစ်ကောင်စီကကျွန်တော်ဒီချီရဲ့တည်နေရာစခန်းတော်မှာသူတို့ညပိုင်းဆို drone ဝေးရမှာရှာတော့ပါတော့ဒီတော့အဲဒီမှာဒီအစာအုပ်တခုစောက်ပြီးဆိုလို့ရှိရင်ဒါစစ်ကောင်စီတွေပြီးွားပြီးတော့ဟိုချင်းချင်းမလာနိုင်တော့မှဒါအဲလက်မကြီးနဲ့ထူတာတို့လေရင်နဲ့ဘုံချစ်တာတို့ဒါတွေပါဖြစ်နိုင်တယ်ပေါ့ဘာဖြစ်လို့အဲ့ဒါကိုစီဗေးရှောင်တွေလောက်တယ်လဲဆိုတော့ဒီအိမ်မင်းထဲမှာနေတဲ့လူတွေကမှလိုက်တက်နေဖြစ်တဲ့ကြဒီစီဗေးရှောင်လဲဒါတို့အကုန်လုံးအမမဲ့နေရာကိုပြစ်တက်နေဖြစ်တဲ့အတွက်အဲ့တော့လည်းကဲစိုးရင်ရပါတော့စစ်ကောင်စီကအနောက်မြောက်တိုင်းစစ်ဒေသပုံတောင်ပုံညာလမ်းမကိုထိန်းချုပ်ဖို့ဂျွန်လာကလေးကကြိုးစားခဲ့ပေမဲ့အခုချိန်ထိမထိန်းချုပ်နိုင်ဖြစ်နေတာပါစကိုင်းမကွေးချင်းပြည်နယ်နယ်စပ်အနောက်မြောက်တိုင်းစစ်ဒေသမှာ PDF တွေအကောင်းနေပြီးစစ်ရေးအရအရေးပါတဲ့နေရာဖြစ်တဲ့အတွက်စစ်ကောင်စီကနေမီထိန်းချုပ်ဖို့တာလွန်အင်အားသုံးပြီးဖိအားပေးနေတာဖြစ်ပါတယ်။စစ်ကောင်စီကအနောက်မြောက်တိုင်းစစ်ဒေသထဲကမြို့နယ်တချို့ကိုစက်တင်ဘာလထဲမှာအင်တာနက်ဖုန်းလိုင်းတွေဖြတ်တောက်ပြီးတင်းအချက်လက်တွေကိုအမှောင်ချဖို့ကြိုးစားခဲ့ပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။ဟာဟာလုံးဝအကုန်လုံးရှုနန်းခါမန္တလေးတိုင်းပြည်ဦးရည်မြို့ရက်ွက်ကြီးတစ်ထုံးပေါ်ရက်မှာစစ်ကောင်စီတရင်ပေးလို့နာမည်ထွက်နေသူတူမင်းညက်နေပိုင်းကအသက်ခံရတယ်လို့သိရပါတယ်။အသက်ခံရသူဟာကျော်စေရဆိုသူဖြစ်ပြီးဖြူစောကြီးအဖွဲ့ဝင်ဖြစ်လူပြောများနေတယ်လို့အနီးပတ်ဝန်းကျင်နေသူတချို့ကဆိုကြပါတယ်။ရင်ဘက်ကိုထိုးသွင်းတန်ရာနဲ့တင်ဆုံးခဲ့တာလို့လည်းသိရပါတယ်ရှင်။
ကရီပြည်ရဲ့ကမ္ဘာမောင်းမြို့မှာအောက်တိုဘာလ9ရက်မနေ့ပိုင်းကစစ်ကောင်စီကအုပ်ချုပ်မှုတရတနက်နဲ့ဖြစ်ခံရပြီးတည်ဆုံသွားခဲ့တယ်လို့သိရပါတယ်။အမှတ်3ရက်ွက်အုပ်ချုပ်ရေးမှူးဦးတန်းအောင်ကိုအမည်မသိသူတနက်သမား2ယောက်က၄ချက်ပြစ်ခတ်ခဲ့လို့ပွဲချင်းပြီးတည်ဆုံသွားတယ်လို့ဒေသခံတွေကပြောပါတယ်။မနေ့7နာရီလောက်ဈေးကပြန်လာတော့သူ့အိမ်ရှေ့မှာဆိုင်ကယ်ပေါ်ကတနက်နဲ့ပြစ်သွားတာပါလို့ဒေသခံတယောက်ကပြောပါတယ်။တနက်နဲ့ပြစ်သွားသူ2ယောက်ဟာပြစ်ခတ်ပြီးဆိုင်ကယ်နဲ့မောင်းချက်သွားလို့ဘယ်သူဘဝဖြစ်တယ်ဆိုတာကိုတော့ပုံဝင်ခြင်းကသူတွေလည်းမသိလိုက်ရဘူးလို့ပြောပါတယ်။ကမမောင်းမျိုးပေါ်မှာစစ်ကောင်စီခက်ရက်ွက်အုပ်ချုပ်မှုတူကိုတနက်နဲ့လုတ်ချက်ပြတ်သက်ဖြတ်သွားတာဟာဒါပထမဆုံးချိန်ဖြစ်တယ်လို့လည်းဒေသခံတွေရဲ့ပြောပြချက်ရသိရပါတယ်ရှင်။အေရီတိုင်းမဦးဝင်းမြို့နယ်မှာအောက်တိုဘာလ9ရက်နေ့ည17နာရီကျော်လောက်ကတနက်အပြန်အလှန်ပြစ်ခတ်မှုတွေရှိခဲ့တယ်လို့သိရပါတယ်။မိုးဦးပင်တွင်ဒီရန်ကုန်ကားလမ်းမပေါ်ကမိုးဦးပင်တရားချိန်မှာည7နာရီကျော်ကစတင်ပြီးပြစ်ခတ်တံတွေကြားခဲ့ရတာလို့ဒေသခံတွေကပြောပါတယ်။မနေ့ညပိုင်းကအပြန်အလှန်ပြစ်တဲ့ပုံစံမျိုးကြားတာအချက်30ကျော်လောက်ရှိမယ်။တရားချိန်နာကနေတဖြည်းဖြည်းမျိုးတွေကိုဝင်လာတာမိနစ်30လောက်ကြာတော့တနက်တံတွေရက်သွားတယ်လို့ဒေသခံတွေကပြောပါတယ်။မိုးဦးပင်မြို့ဝင်တရားချိန်မှာညပိုင်းပြစ်ခတ်မှုတွေရှိခဲ့ပေမဲ့အနာဒိစစ်တဲ့နဲ့ဘယ်ဖွဲ့စည်းဖြစ်တယ်ဆိုတာမသိရသေးသလိုခိခိုက်သိဆုံးတာမရှိလဲသိချာမသိရသေးဘူးလို့ဆိုပါတယ်။မူဝင်မြို့မှာအောက်တိုဘာလဇန်ပိုင်းကစတင်ပြီးအနာဒိစစ်တဲ့ကဒေသခံပြည်သူတွေကိုဖမ်းဆီးနှိပ်စက်တာတွေပုံမပြုတ်လုလာခဲ့ပြီးနောက်ပိုင်းရင်းနှင်းရဲယုံပုံခွဲကအခုလိုပြစ်ခတ်မှုတွေဖြစ်ပွားခဲ့တာလို့လည်းသိရပါတယ်ရှင်။မျိုးစစ်တဲ့လူငယ်တွေရဲ့ဥဆောင်မှုနဲ့စတင်ခဲ့တဲ့2021မျိုးဦးတော်လည်းဟာအခုဆိုရင်၈လကျော်ကြာလာပါပြီ။လမ်းမတွေပေါ်ကငင်းချမ်းစွာဆန္ဒပြပွဲတွေကိုအာဏာသိမ်းစစ်တပ်ကအကြမ်းဖက်ဖြိုခွင်းခဲ့တာကိုခံခဲ့ရပြီးတဲ့နောက်မှာလက်နက်နဲ့အနိုင်ကျင့်တဲ့စစ်တပ်ကိုလက်နက်နဲ့ပြန်ကုခံဖို့လူငယ်တွေကဆုံးဖြတ်ခဲ့ကြပါတယ်။တစ်ချိန်တည်းမှာပဲရန်ကုန်မန္တလေးအပါအဝင်မြန်မာပြည်ကမြို့တွေမှာလူငယ်တွေရဲ့ဆန္ဒပြပွဲတွေကပုံစံအမျိုးမျိုးနဲ့နေ့စဉ်နှီးပါဆက်ပြီးတော့ရှိနေပါတယ်။ဘယ်လိုခံယူချက်တွေကလူငယ်တွေကိုရဲရင်စေတယ်လဲ။မန္တလေးမြို့ကတပိတ်တွေအစကနေအခုထိအကြီးကနေရာကနေပါဝင်နေတဲ့ကျောင်းသားခေါင်းဆောင်တယောက်ကသူ့ရဲ့အမည်ကိုအခုလိုပြောပြထားပါတယ်။ Your name ငါတို့ရဲ့တိုင်းပြည်ဘောဆောင်နိုင်အောင်ချက်စီဆောင်ခြင်းဤတွေ့ရတာရဲ့ပြည်သူရဲ့လမ်းစဉ်ငါတို့ကြောင်းသားပခုံးနဲ့ဝန်ဆန်းပြီအလန်24ရက်နေ့မှာကျွန်တော်တို့ကိုဗစ်မြန်မာနိုင်ငံမှာစတွေ့တဲ့အချိန်မှာဖြည့်လက်ဆက်ဆောင်ပွဲတွေကိုအားလုံးရက်လိုက်ပြီးကြောင်းပိတ်လိုက်တယ်ပေါ့နော်အဲ့ဒီကာလကနေကျွန်တော်တို့အဲဖေဖော်ဝါရီလ1ရက်နေ့ထိပေါ့နော်နှစ်ရက်အလိုမှာကျွန်တော်တို့တို့အာဏာသိမ်းတဲ့ရဲရောင်တွေပြလာတဲ့အချိန်မှာပေါ့နော်ကျွန်တော်တို့အဲ80ချင်းချင်းချင်းနဲ့ပွင့်လင်းလူအဖွဲ့အစည်းကနေကျွန်တော်တို့ဥဆောင်နေကျွန်တော်ကျောင်းသားသမဂ္ဂတွေပါတယ်ပေါ့နော်နောက်ပြီးကျွန်တော်တို့ရဲဖွဲ့အဖွဲ့အစည်းတွေယာနဲ့ချီပြီးဂျင်နာချက်တွေထုတ်တယ်ပေါ့အဲ့အဲ့ကလေးကတော့အာဏာသိမ်းခဲ့ရင်ဆိုတဲ့ပုံစံမျိုးနဲ့တော့နည်းနည်းလေးစဉ်းစားခဲ့ကြတာရှိရပါတော့။အဲဖေဖော်ဝါရီလ1ရက်နေ့ကျတော့တကယ်ကိုကျွန်တော်တို့လည်းအာဏာသိမ်းသွားတယ်။ဒါဟာအာဏာသိမ်းလာပဲဆိုကျွန်တော်တို့ကနေပြီးတော့အာဏာသိမ်းဖို့လုံးဝစန့်ကျင်သွားမယ်ဆိုပြီးကျွန်တော်တို့ပြည်သူ့ရှေ့မှာမှန်နဲ့စတင်ပြီးကြီးညာချက်ထုတ်တယ်ပေါ့နော်။ဖေဖော်ဝါရီလ4ရက်နေ့မှာကျွန်တော်တို့ဟိုပါပေါ့နော်မန္တလေးစစ်တပ်ကတူရှေ့မှာဆရာဒေတာဆန်တို့ဆန္ဒပြတယ်ပေါ့နော်။ကျွန်တော်တို့ကျောင်းကလည်းရန်နာဝန်တပ်ကတူမှလည်းပဲကျွန်တော်တို့စတင်ပြီးတော့တာဝန်မထမ်းဆောင်တော့ဘူး CDN လုံးကြရတော့မယ်ဆိုပြီးသဘေးမောက်မဲ့အချိန်ဖြစ်တယ်ပေါ့နော်။ရန်နာဝန်တင်မောခြင်းပေါ့နော်။ကန္နာလန်ဆန္ဒပြမှုပေါ့။အဲ့ရအစားပြီးတော့ကျွန်တော်တို့အဲပါပေါ့စစ်ဆိုးရဆိုတဲ့ကျွန်တော်တို့စစ်ဆိုးရဆိုရပေါ့နော်သူတို့ကမှဘလူးဆိုရငေါငေါကြီးစပြတာပေါ့နော်ကျွန်တော်စိတ်ထဲမှာအဲ့တော့စထင်လိုက်တာကအဲဒီလောက်ကြီးပြစ်လို့ရှိရင်ငြိမ်သွားလိမ့်မယ်လို့ထင်တာပေါ့နော်အဲသူတို့စိတ်ကလည်းအဲ့လိုထင်ကောင်းထင်နေမှာပေါ့နော်သူတို့စိတ်ကလည်းအဲ့လိုထင်မှာမဟုတ်လို့ဒီလောက်ကြီးဖြုတ်ခွဲတယ်ပေါ့ဖေဖော်ဝါရီလ20ရက်နေ့မှာအဲ့လောက်ထိပြစ်လိုက်တယ်ဒါပေမဲ့ဖေဖော်ဝါရီလ21ရက်နေ့မှာကျွန်တော်တို့သူတို့အဲ့ဒီရေနာပုံတင်မောခြင်းနဲ့မနီးမွေးပေါ့နော်ဈေးကြော်တော့ကျွန်တော်တို့ရမှာဒီပါမန္တလေးဈေးကြော်တော့ရှိမှာကျွန်တော်တို့အဥဆောင်ပြီးတော့ပြည်သူတွေကအရင်အထက်ပို့ထွက်လာတာပေါ့နော်အဲ့တော့မန္တလေးမှာတော့ကျွန်တော်တို့အဲ့ဒီဟာကိုတော့တပြေညိုဒေါ်လာရေးဆိုပြီးတော့အဲကျွန်တော်တို့တည်းနာမည်တက်တယ်ပေါ့နော်ကပီးတွင်တယ်ပေါ့အဲ့တော့မန္တလေးကတော့ကျွန်တော်တို့ဖေဖော်ဝါရီလ4ရက်နေ့ဆန္ဒထုတ်ပေါ်မှုပြီးကြတဲ့ကဒီနေ့ထိပေါ့နော်ဆန္ဒပြခြင်းကတော့တရက်မှမရက်သိဘူးပေါ့နော်ဇက်တိုက်တော့ရှိနေတယ်ဒီစနစ်ကိုကျွန်တော်တို့အဲစန့်ကျင်နေတဲ့အရှုံးပေးလိုက်လို့ရှိရင်နောက်မျိုးဆက်ကတိတက်ခံရမယ်ဆိုတော့ကျွန်တော်တို့သိရပေါ့ဒီစန့်ကျင်မှုကနေပြီးပြည်သူတွေလက်သွေးအေးမှုမရှိသွားအောင်နောက်ကြတော့ပြည်သူတွေကမတော်လိုင်းရေးစိတ်တယ်လည်းရောပါမသွားအောင်ကျွန်တော်တို့ဒီဆန္ဒပြတော်လိုင်းမှုကမှနောက်မှလာမယ်ကျွန်တော်တို့ပြည်သူတော်လိုင်းရေးပေါ့နော်လက်နက်ကင်တော်လိုင်းရေးကြီးမှလည်းပြည်သူတွေနေနဲ့ပေါ့နော်သွေးမအေးပဲနဲ့တက်တက်ကြောက်ပါဝင်နိုင်အောင်ကျွန်တော်တို့တွေကဒါချစ်ဆက်ပြီးတော့ဆောင်ရွက်နေကြတာဖြစ်နေပါတယ်
လက်ရှိမှာကျွန်တော်ဆန္ဒပြရတယ်ဆိုရင်ဒါသိကြတယ်ပြ5မိနစ်တည်းမပူဘူးပေါ့နော်။ဘာလို့ဆို5မိနစ်လောက်ဆိုတို့ဒီဘက်ကနေအနှံ့ခံပြီးရောက်လာတာရောက်လာတဲ့အခါကျွန်တော်တို့အဲ့ပြမဲ့5မိနစ်ကိုကျွန်တော်တို့ပြင်ဆင်ရခြင်းက5နာရီမကပြင်ဆင်ရတယ်ပေါ့နော်။ပြည်သူတွေကလည်းပူအောင်ပေါင်ရင်ပူကြည့်ရတယ်။ဒီမိုကရေစီဆိုတာကဒါဘာမှတိုက်မပြူပဲနဲ့ထိုင်နေရုံနဲ့ဒီမိုကရေစီမရဘူးပေါ့နော်ကျွန်တော်တို့အဲ Facebook ပေါ်မှာ profile ချင်းရင်းလုံရောင်ချင်းယုံလောက်လည်းဒီမိုကရေစီမရနိုင်ဘူးအဲ့တော့ကျွန်တော်တို့အနေနဲ့ကိုယ်တိုင်ဝင်ပြီးတိုက်ပွဲပေါ်မှာတူချင်းကဝင်ပြီးတော့တိုက်ပွဲပေါ်မှာတိုက်ပွဲဝင်နိုင်မှုဆိုရင်လည်းကျွန်တော်တို့တိုက်ပွဲပေါ်မှာခက်ခဲရှိရဆိုရင်လည်းတိုက်ပွဲဝင်တဲ့သူတွေကိုထောက်ပံ့ကူညီမှုရှိမှကျွန်တော်ဒေါ်လာရေးကဒါရှေ့ဆက်ပြီးအောင်မြင်မှုရမှာပေါ့နော်အဲ့တော့ပြည်သူတွေလုံးနေနဲ့ကျွန်တော်သွေးအိမ်မှုရှိပဲနဲ့ပူအောင်ပေးကြပါပေါ့နော်ပါဝင်ပေးကြဖို့ပဲကျွန်တော်မြစ်တဲ့အခါကြီးပါခင်ဗျာငါတို့နိုင်ပါမလားဆိုတဲ့စိတ်ဓာတ်မျိုးကြာဆင်းသွားမှုမဖြစ်ပဲနဲ့ငါတို့ပါမှနိုင်ရမယ်ဆိုတဲ့စိတ်ဓာတ်မျိုးနဲ့အားလုံးပါဝင်ကြဖို့ကအဓိကရည်တည်ရမှာနော်ဆရာနာရှင်စတမီတို့ရှိတဲ့ကာလာကြီးမှာကျွန်တော်တို့ကအသက်နဲ့ခံတာဒီလိုတွေရတယ်ကျွန်တော်တို့ကတော့ဒီအဲဆရာနာရှင်စတင်ရေးတော်လိုင်းမှုကတော့ဆက်လက်ရှိနေမှာပါခင်ဗျာအတာမီရှုံးပြေလို့ရစေမန္တလေးမြို့ချမ်းရည်တာဆန်မြို့နဲ့84လမ်းနဲ့26လမ်းတောင်းကအစ်စ်ပြည့်ဈေးကြိုတော့ဖောက်ထွင်းခံရတယ်လို့ဈေးကြိုတော်ဆောင်အဖွဲ့အစည်းကနေသိရပါတယ်မြင့်ကြီးတဲ့လေကအပေါက်တန်တကား600လက်ရပြက်နေတာကိုဈေးလုံးကြုံရေးအဖွဲ့ကစစ်ဆေးတွေ့ရှိလို့ရုံပစ်စစ်ဆေးခဲ့ပြီးသိရှိခဲ့တာပါ။အေးစပဲယုံမြင့်ကြီးတဲ့မှာရှိတဲ့မိဘမြတ်သားအထယ်ဆိုင်ကကလေးဝတ်ပစိုးလုံကြီးစကတ်နဲ့အဝတ်ထည်တချို့ပျောက်ဆုံးနေတာကိုစစ်ဆေးတွေ့ရှိခဲ့ရပါတယ်။ဒါပြင်အေးယုံအတွင်းဆိုင်၅ဆိုင် H ယုံမြင့်ကြီးတဲ့နဲ့ H ယုံပထမတဲ့ယုံတွင်းမှာရှိတဲ့ဆိုင်တချို့ကိုလည်းအံဆွဲတွေဖွင့်ခံထားခဲ့ရပါတယ်။ဈေးကြိုးတော်ဆောင်အဖွဲ့ကဆိုင်ကန်းပိုင်ရှင်တွေကိုဆက်သွယ်မေးမြန်းရမှာတော့အစွဲတွေအတွင်းမှာငွေနဲ့အဖိုးတန်ပစ္စည်းတွေမထားရှိခဲ့ဘူးလို့သိရပါတယ်။အစစ်မြင့်ဈေးကြိုးတော်နဲ့တိုက်တန်းကြီးဈေးရုံတည်တည်မှာရှိတဲ့ဆိုင်ကန်းတွေကကုန်ပစ္စည်းထုတ်ယူခွင့်ကိုစည်ရင်ပေးသွင်းထားခဲ့ရပြီးမကြောက်ရင်ထုတ်ယူခွင့်ပြုမယ်လို့လည်းအသိပေးကြေညာထားပါတယ်။တရုတ်နိုင်ငံကနေဆက်ကုန်သွယ်ရေးဂိတ်တွေပိတ်လိုက်တဲ့အတွက်ကြောင့်မြန်မာရောဘာကဏ္ဍဈေးကွက်ပြောင်းမဲ့အခြေအနေနဲ့ရင်ဆိုင်ကြုံတွေ့နေရပြီဖြစ်ပါတယ်။ဒီသတင်းကိုခိုင်ပန်းသူကပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံကထွက်ရှိလာတဲ့ရောဘာတွေကိုတရုတ်နိုင်ငံကိုအဓိကတင်ပို့ရောင်းချနေတာဖြစ်ပါတယ်။ဒါပေမဲ့အော်တိုဝါလာ6ရက်နေ့ကစပြီးတရုတ်နိုင်ငံဘက်ကမြန်မာနိုင်ငံနဲ့နှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးဂိတ်အားလုံးကိုပိတ်သိမ်းလိုက်တာဖြစ်ပါတယ်။တရုတ်ဘက်ကတော့ COVID ကရောဂါကြောင့်နယ်စပ်ကုန်သွယ်ရေးဂိတ်တွေကိုပိတ်သိမ်းရတာလို့ဆိုထားပါတယ်။အဲ့ဒီအခြေအနေကြောင့်တရုတ်နိုင်ငံရဲ့ဈေးကွက်ကိုအဓိကမှီခိုနေရတဲ့မြမရောဘာကန္နာဟာဈေးကွက်ပြောင်းမဲ့အခြေအနေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံဒီကွက်ဝယ်လက်ကတရုတ်ပြ။အခုလည်းရှိရတရုတ်ကဒီနေဆက်တွေဝင်ပေါက်တွေအားလုံးကိုတရုတ်ကစိတ်ထားတဲ့ခါကျတော့ကျွန်တော်တို့တို့ကခက်ခဲမှုတွေဖြစ်လာမှာပေါ့ဗျာ။အာတရုတ်ကအခုလည်းလက်ရှိနေဆက်ကိုပိတ်ထားတဲ့ခါကျတော့ကျွန်တော်တို့တို့ကဝယ်လက်ကပြောက်သွားမှာကိုကျွန်တော်လည်းစိုးရိမ်နေကြဗျာ။ရောဘာကန္နာဟာစစ်တပ်အာဏာသိမ်းပြီးနောက်တမီဩဇာနဲ့အစစ်အပါအဝင်တွင်းအားစုကုန်ပစ္စည်းတွေဈေးနှုန်းဆက်တိုက်မြင့်တက်လာတဲ့ပြဿနာကိုရင်ဆိုင်နေရတယ်လို့တစ်ဖက်မှာတော့အလုံသမားရှားပါမှုအခက်အခဲကိုပါကြုံတွေ့နေရတာဖြစ်ပါတယ်။ရောဘာဈေးကလည်းထင်တယ်လို့မဟုတ်ဘူး။အဖွင့်လည်းတစ်ချက်တော့သူကအယောင်ပြပဲ။နောက်တစ်လနှစ်လဆိုရင်တော့တုံရင်ပြန်ဖြစ်တော့အခုရောဘာကျန်သမားတွေကသူကရောက်နေတာဘာလို့ကမှတ်မသိဘူး။ဩတွင်းအားစုကဈေးကြီးအရာဘာဈေးအထွက်လာတဲ့ကိုရာဘာလည်းဈေးမရအလုသမားမကိုက်အဲ့တော့ရာဘာကျန်တော်တော်များများကအခြေအနေမကောင်းဘူးလို့ပြောတာရာဘာဈေးနှုန်းဟာရာဘာအဖွင့်ရာသီမှာဈေးနှုန်းထင်သလောက်မတက်လာလို့ရာဘာလုပ်ငန်းရှင်အများစုတွက်ချေမကိုက်တဲ့အခြေအနေနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်ဒါကြောင့်ဒီအခြေအနေတိုင်းသာဆက်သွားနိုင်မယ်ဆိုရင်မြမရာဘာကဏ္ဍဟာစိုးရိမ်ရတဲ့အခြေအနေကိုရောက်ရှိလာနိုင်ပြီးမကြာမီကာလအတွင်းရာဘာချံအများစုရပ်ဆိုင်းလာနိုင်တယ်လို့လုပ်ငန်းရှင်တွေကဆိုကြပါတယ်မြန်မာနိုင်ငံဟာ rubber site A က 1.4 တန်းကျော်ရှိနေတာဖြစ်ပါတယ်။ထွက်ရှိလာတဲ့ rubber တွေကိုတော့တရုတ်နိုင်ငံအပါအဝင်ထိုင်းနဲ့အိန္ဒိယနိုင်ငံတွေကိုအဓိကတင်ပို့ရောင်းချနေတာဖြစ်ပြီးတရုတ်ဈေးကွက်တစ်ခုတည်းကိုပဲ80ရာခိုင်နှုန်းလောက်မိခိုနေရတာဖြစ်ပါတယ်။ကျွန်မကတော့ခိုင်ပန်းလူပါ။ရန်ကုန်တိုင်းအင်းစိန်မြို့နယ်ကျိုးကုန်းအနောက်ရပ်ကွက်မမဦးလမ်းမအော်တိုဝါလာ10ရဲ့မနက်တနားစ10မိနစ်ကမီးလောင်မှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီမိလောင်မှုကို level 1ရေအုပ်စုထွက်ခွာနှိမ့်သက်ခဲ့ရမှာတနာရီခွဲအချိန်မီးချိန်နိုင်ခဲ့ပြီးမနေ့တနာရီမိနစ်40မှာမီးချိန်သွားတယ်လို့မြန်မာနိုင်ငံမီးတပ်တဖွဲ့ကသတင်းထုတ်ပြန်ပါတယ်။မိပါကြောင့်လောင်နေဆိုတာနဲ့မိလောင်ပျက်စီးဆုံးရှုံးမှုပမာဏကိုတော့အခုချိန်ကြီးမသိရသေးပါဘူးရှင်။
ยินดีสบายใจเช่นนั้นต้องโตมีมีตินเดียกูจะงานได้เลี้ยงตั้งมาเลยเป็นแม่ช่วยเรื่องการเสียชีวิตมุจจ์เลี้ยงมาเรื่อยจะชีวิตไปพินิบาร์เลยที่ตรงกูจะเอาไปปูชาวาร์เลยนี่เส้นตั้งมาไปเลยเชิญยินยงสบายใจกูสิ่งสิ่งแล้วกันตอนนี้เลี้ยงมาคุยกับกูยังเนี่ยจะสิว่ามีเดียอุตส่าห์พูดกันที่เนี่ยมาจะงานได้เลี้ยงตั้งมาไปเลยได้ปะ ยังไงก็ทีนี้กูจะงานได้หน้าตาตั้งมาเข้าใจจังทีนี้มาจะหน้าตาตัวมีอะไรเด็ดบ่พี่บาร์เลยทำไมแม่เลสเสียหน้าได้ไม่เนาะจังวิจิจะเสียหน้าจังเลยทำอะไรด้วยตัวเชื่อมกับพี่นี่บาร์เลยสบายใจอยู่ใจมาเลยอาต้องตัวอาจูเสียเนี่ยสะดงสิเสียงนี้มีแต่นี่ละจังคงจะเสียจีมีเงาตัวเลยยังไงก็ทีนี้กูตัวอาจูเสียจะติดตัวเงินนะคงจะเก็บไปแม่ทีนี้มาเนาะทีนี้กูจะหน้าติดตัวเนี่ยจะคงจะเก็บได้ปะทำไมคุณจะบ้าบ่ใจมาเลย สบายใจดีสิ่งก็สนใจดีไม่สุดยังที่ก้าวจะชอบดังจอที่ชินีบาร์เลยลูกชินีรู้จักคุณทำมาเป็นไรได้สิฮะตอนดูเรื่องจอดอกเสียงพี่เรื่องสีน้ำหัวฟูลูปกติงาตอนดูอุกาพี่บาร์เลยเบ้ไก่มองอันนี้เนี่ยกูยังงาเงี้ยก็ชอบดังเว้ยมาพี่เอาลูกอากาศไปได้ชิวมั้งถ้าพี่ยินดีกันเลยสบายเป้าใจใจอารมณ์วัยอยู่ปีไหนก็รำหัวตัวที่เนี่ยเป้าใจใจเลยอารมณ์วัยอยู่ปีไหนมันล่าสุดเลยป่ะ เลยทำอะไรก็ตั้งแต่ชินีจาระบ้าเพราะว่าเส้นเส้นเนี่ยเส้นเนี่ยวัยยุ่งมุกเลยตอนดูรีก็สวยนี่จาระเลยดูว่าจำนวนละกี่ดูว่าเรื่องมวยนั่นดิมวยนั่นดิจะดูเรื่องมวยนั่นเนี่ยแล้วดูอันนี้กินอะไรมวยนั่นเนี่ยเพราะว่านั่นคงจะเพราะว่าคงจะยืนนั่นเนี่ยดูเรื่องเช่นนั้นคงจะเปล่าไปเลยเอาว่าเพราะว่าเงินดีจะเป็นยังไงล่ะโอ้ไอ้เพราะว่าเงินดีจะกระชากเยอะกระชากเงินไม่ได้เช่นไอ้ก็ต่อสบายยังกันเลยที่ว่าเงินมันได้ทำไมจีเนี่
bonnet that of Bazil was all came to the canny too young like. Some of my mother dear too young lady. I live like my one week on my wood. Kune, Mosba Yadima, Tolo Muse, Minta Laraja, Tonduriha, Lorette, Tuyazurigo, Piwa Matonsu and Nangere Pien, the Chote Darima. Nanzo Bochayo Keredra, Sabah Twano, Jasinaja, Chigans Bazigo, Okuta Poto Bibu, Lu and Nira Piapare, Janota Alma. Kiavine, Dimoso, Munerega, Samja, Chose, Yaba, Nigo, Niago, Sikonsiga, Pansibi, a copy to go to the Kerelo, K and Yaka, the Rintopia Mare. You are shit down over second shot at Anate Sikonsi, Tata Sayaba. Tia, Jim Will Lazin, Nego, Yaka, Yopian Lare, Ujo Hene, Go Dom Little, Nigo, Neago, Tushi Dobby, Pansi Gabriel, a copy to Ujo Hingo, Chick the Kerawa. Nibu to go down the go with the Kima, Joreba Gile Lare, KNDF BO9 the Taring up, Chicka getting Garello, Tubian Jama Popia Tower, go down the ha, at the bigger Kilo B, who got the Aguro KNDF Sigama, Sigudamu Kanivare, Gitabuema, Sikonsi, Tapaka, Nu Chica de Ayashigello, KNDF Tubian Tower. အတူတူကကိုယ်ရည်ညင်းလေးနိုင်ကတရားပြင်းရဲ့ဖူဆိုမျိုးနဲ့တလဲကျွေးရနေမှာသူစစ်စင်လာတဲ့စစ်ကောင်စီတက်တွေနဲ့ကရင်ပြည်တက်မြို့ လက်ရှိအချိန်ထိမြန်မာနိုင်ငံမှာကိုဗစ်-19ကြောင့်သေဆုံးသူစုစုပေါင်း11,933ဦးရှိလာပါတယ်ဒီစစ်ဆေးမှုဟာအာနာဖီဆန်ရေလှုပ်ရှားမှုစီးရီးယားမှာပါဝင်နေကြတဲ့ဆေးရုံတွေတခွဲစမ်းသက်ခွင့်တွေမပါဝင်ဘဲဆေးအုပ်စုလက်အောက်ခံအသက်မရောဆေးရုံတွေအများစုမှာစမ်းသက်စစ်ဆေးခဲ့တာမို့ရောဂါကူးစက်မှုရဲ့တိကျတဲ့ပမာဏအတိုင်းအဆကိုတော့မသိနိုင်သေးပါဘူးရှင် ဒီနေ့နိုင်ငံအစိုးရကမြန်မာနိုင်ငံကိုလှူဒါန်းတဲ့ကိုဗစ်-19ကာကွယ်ဆေးသက်တမ်းထပ်ပြီးရောက်ရှိလာခဲ့တယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။အောက်တိုဘာလ9ရက်ညပိုင်းကရောက်ရှိလာခဲ့တဲ့အဲဒီကာကွယ်ဆေးတွေကိုတော့ကုသရေးပြည်သူ့ကျန်းမာရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာမြတ်ဝန္နာစိုးဦးဆောင်တဲ့ဘက်ကလက်ခံရယူခဲ့ပြီးဘဟုကာကွယ်
जी ठाना का वे उठाए कोविशिट नतं सिनोफ्रांसलेदं सिनोवस नतं सुसुबांग सशितं यावशिवी पिका
တရုတ် အိန္ဒိယနဲ့ ရုရှား နိုင်ငံတွေက လူတန်းနဲ့ ကာကွယ်ဆေး 6 တန်းကျော်ကိုလည်း လက်ခံရရှိပြီဖြစ်တယ်လို့ ဖော်ပြထားပါတယ် ဒီဗီယူ ပြင်တန်ကြားရဲ့ နောက်ဆုံးချိန်ထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ ကျွန်မနေပြီပါ အားလုံးကိုကျေးဇူးတင်ပါတယ်ရှင်